အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့မင်းညာကကစားခဲ့တဲ့ဥရောပချန်ပီယံလိပွဲပေါ့လူမျိုးရေးခွဲခြားမှုကြောင့်ပြတ်သွားတဲ့ PSG နဲ့ Istanbul တို့ရဲ့ပွဲကိုဘော်ရီညမှာကန်ခဲ့တဲ့နှစ်သင်းလုံးအနေနဲ့လူမျိုးရေးခွဲခြားမှုကိုစန့်ကျင်တဲ့အနေနဲ့ကွင်းထဲမှာနှစ်သင်းပေါင်းဝိုင်းပြီးတော့ဒူးထောက်ပြီးတော့အားလုံးကို support လုပ်ခဲ့သလို PSG ရဲ့ကွင်းအတွင်းမှာ racist လုပ်တာကိုစန့်ကျင်ကြောင်းဆိုတဲ့ဘန်နာတွေပြခဲ့ပြီးတော့ racist လုပ်တာတွေကိုစန့်ကျင်ခဲ့တယ်ဆိုတဲ့အကြောင်းကိုထုတ်ဖော်ပြသခဲ့တယ်။တခါ UEFA ကလည်းအဲ့ဒီဖြစ်ရဲ့အတွက်ဒိုင်လူကြီးဖြစ်သူအပါဝင်ဖြစ်ရဲ့အားလုံးကိုတေချာစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့ဆိုထားပြီးတော့နောက်ဒီလိုမျိုးထပ်မဖြစ်အောင်တင်းကျပ်တဲ့ပြင်းထန်တဲ့စီးမြင့်တွေချမှတ်သွားမယ်လို့ဆိုထားတယ်။မင်းညာကဖြစ်ခဲ့တဲ့ဖြစ်ရဲ့အပေါ်ကို UEFA ကပြန်ပြီးတော့တုံ့ပြန်ဖို့ပြုလုပ်နေတာပါ။တစ်ချိန်တည်းမှာပဲ PSG ရဲ့တိုက်စစ်မှုနေမာက Istanbul နဲ့5ဂိုးတကူနဲ့နိုင်ခဲ့တဲ့ပွဲအပြီးတွင်မှာ hat-trick ရခဲ့တယ်။ဒါဟာနေမာအတွက်ကစားမဘွားမှာချန်ပီယံလိပြိုင်ပွဲကနေ3ကြိမ်မြောက် hat-trick ရခဲ့တာပါ။ဘာစီလိုနာမှာ2ကြိမ် PSG မှာ2ကြိမ်သူ hat-trick ရခဲ့တယ်။သူ့အနေနဲ့တတိယအကြိမ်မြောက် hat-trick ရခဲ့တဲ့အပြင်သူဟာ PSG နဲ့ဘာစီလိုနာ2သင်းပေါင်းမှာသွင်းဂိုး20သည်သွင်းနိုင်ခဲ့တဲ့ကစားမအဖြစ်ပထမဆုံးမှတ်တမ်းဝင်လာခဲ့တယ်။ဆိုတော့ကလပ်သင်း2သင်းနဲ့သွင်းဂိုး20စီသွင်းနေတဲ့နေမာအနေနဲ့ဘာစီလိုနာအသင်းအတွက်ပွဲပေါင်း40မှာ22ဂိုးချန်ပီယံလိကိုသွင်းပြီးတော့ PSG အတွက်25ပွဲမှာသွင်းဂိုး20သွင်းခဲ့တယ်။ဒါသူ့အတွက်လေတကယ့်ကိုအကောင်းဆုံးမှတ်တမ်းပြခဲ့လို့ဒီနေ့ရာသီချန်ပီယံလိမှာခြေစွမ်းပြကစားနိုင်သူဖြစ်ပါတယ်။တစ်ချိန်တည်းမှာပဲ PSG ရဲ့လူငယ်ကစားမလေး Kylian Mbappe ကလည်းအဲ့ပွဲမှာ2ဂိုးသွင်းခဲ့တယ်။2ဂိုးသွင်းပြီးတော့သူဟာချန်ပီယံလိ record တစ်ခုချိုးသွားခဲ့တယ်။အဲ့ဒါကဘာလဲဆိုတော့Kylian Mbappe ဟာအသက်အငယ်ဆုံးကစားပြီးတော့ချန်ပီယံလိမှာသွင်းဂိုး20ပြည့်သူဖြစ်မှတ်တမ်းဝင်ခဲ့တာပါဒါကတော့အရင်တုန်းကတင်ထားသူက22နှစ်266ရက်နဲ့စံချိန်တင်ထားတဲ့ဘာဆိုနာရဲ့အသင်းကောင်းဆောင်လီယိုမက်ဆီပဲဖြစ်ပါတယ်ဒါပေမဲ့ Kylian Mbappe က22နှစ်355ရက်နဲ့စံချိန်တင်ခဲ့တာပါဆိုတော့ Kylian Mbappe အတွက်နောက်ထပ်မှတ်တမ်းကောင်းရခဲ့သလိုဒီနေ့ရာသီချန်ပီယံလိအတွက်ပထမဆုံးသူသွင်းဂိုးရနိုင်ခဲ့တာပါချန်ပီယံလိအကြောင်းပြောရင်းနဲ့ Real Madrid အသင်းရဲ့တိုက်စစ်မှုဖြစ်တဲ့ Karim Benzema ကလည်းမူချန်ကလာဘတ်နဲ့ပွဲမှာသူဂိုးသွင်းနိုင်ခဲ့တယ်ဒါဟာအုပ်စုစစ်မှာKarim Benzema အတွက်သွင်းဂိုး90နဲ့အထွက်သွင်းနိုင်တဲ့တိုက်စစ်မှုဖြစ်လာတာပါဆိုတော့ချန်ပီယံလိတမိုင်းတစ်ချောင်းမှာအုပ်စုအဆင့်ကနေသွင်းဂိုး90အထက်သွင်းနိုင်တဲ့ကစားမ9ယောက်ပဲရှိတယ်အဲ့ဒါကလီယိုမက်ဆီက82ဂိုးခရစ္စတီယာနိုရိုနယ်ဒိုက68ဂိုးရာဦးက53ဂိုးရူဘင်နစ်စတရိုင်းကသွင်းဂိုး90ဆိုတော့ Karim Benzema ကတော့ထိပ်သီးစီးရင်တဲကိုဝင်လာခဲ့ပါတယ်နောက်တစ်ခုကတော့ PSG အသင်းက Kylian Mbappe နေမှာရှိရသားနဲ့ Messi ကိုခေါ်ခဲ့ရင်သူတို့အသင်းရဲ့ balance လုံးဝကိုမမျှပဲဆိုးဝါးတဲ့အခြေအနေဖြစ်သွားလိမ့်မယ်ဆိုပြီးတော့နမဲကျော် Arsenal နီးပြဟောင်းကြီး Arsene Wenger ကဆိုတဲ့ပြင်သစ်မီဒီယာတစ်ခုနဲ့စုံတွေ့ရာမှာ Messi ကိုခေါ်ဖို့ PSG ကကြိုးပမ်းနေတဲ့ဆိုတဲ့သတင်းတွေကို Arsene Wenger ကသူတို့အသင်းရဲ့ balance မျှဖို့အတွက် Kylian Mbappe နဲ့နေမှာရှိထားတဲ့အချိန် Messi ကိုခေါ်ရင်တော်တော်ကို struggle ဖြစ်ပြီးတော့ကစားမတွေအားလုံးကိုပျော်ရွှင်ဖို့အသင်းရဲ့အခြေအနေက balance မျှဖို့အရန်ခက်ခဲတယ်ဒါကြောင့်သူတို့3ယောက်လုံးပျော်ရွှင်အောင်ထားဖို့နဲ့သူတို့အသင်းရဲ့အခြေအနေ balance ကတော်တော်ကိုဒုက္ခရောက်သွားနိုင်တဲ့ဒီလုံးဝကို balance မမျှပဲဖြစ်သွားလိမ့်မယ်ဆိုပြီးတော့ Arsene Wenger က PSG အသင်းကိုသတိပေးခဲ့တာပါ Juventus ကိုအိမ်ကွင်းမှာဂိုးပြတ်ရှုံးခဲ့ပြီးတဲ့အပွဲမှာ Barcelona ကစားမတွေအားလုံးဟာနီးပြကိုမန်ဘော်ကိုအယုံကြည်မရှိတော့ဘူးလို့ဆိုလိုက်တယ်အဓိကအသင်းရဲ့အဝတ်စားလက်ကန်ထဲမှာကိုမန်ဘော်ကိုစိတ်ပြက်လျက်ရှိနေသလိုသူ့ရဲ့နီးဗျူဟာနီးစနစ်တွေကိုလည်းစိတ်ပြက်လျက်ရှိနေတယ်အားလုံးက Ronald Koeman ဘော်ကိုထောက်ခံမှုမရှိတော့ဘဲနဲ့သူ့ရဲ့အခြေအနေကတော်တော်လေးဆိုးဝါးလာတဲ့ကလပ်အသင်းဘက်ကကစားမတွေအားလုံးက Koeman ရဲ့နီးစနစ်ပိုင်းနဲ့ပတ်သက်တာတွေကိုလည်းစိတ်ပြက်လျက်ရှိတယ်လို့မာကာသရီစာကဖော်ပြထားပါတယ်ဒီခါဘာစီလိုနာအသင်းကတော့ဗန်နိုင်းဆိုင်ရာအခက်အခဲတွေကြောင့်သူတို့ရဲ့အဓိကကစားမတစ်ယောက်ဖြစ်တဲ့ Frankie De Jong ကိုရောင်းချပွဲရှိတယ်အဓိကဘာစီလိုနာဟာလောက်ခလာစာမြင်မာနေတဲ့ကစားမတွေကိုရှော့ချရေးနောက်တစ်ခုကကလပ်အသင်းရဲ့အချက်တဲတွေကိုဖြည့်ရှင်းဖို့ Frankie De Jong ကိုရောင်းဖို့စီစဉ်နေတဲ့အချိန်တစ်ဖက်ကဘိုင်မြူနစ်အသင်းကခေါ်ကျင်တယ်ဘိုင်ကတော့ဘာစီလိုနာအသင်းကနေယူရို85သန်းနဲ့ခေါ်ဖို့လုပ်တယ်ဒါပေမဲ့ဘာစီလိုနာကိုယ်တိုင်ကလည်းသူတို့ယူရိုတန်း80ကျော်ပေးထားရတဲ့ Frankie De Jong ကိုရောင်းချမယ်ဆိုရင်တော့တန်း100လောက်ထိလိုချင်တယ်လို့ဖော်ပြထားပါတယ်။ Borussia Dortmund ကတော့ PSG အသင်းကလူငယ်ကစားမလေးမာလန်ဒီကစားမလေးဟာ quality ရှိတဲ့ကစားမလေးတစ်ယောက်ဖြစ်ပြီးတော့လက်ရှိ PSV ရဲ့အဓိကကစားမနယ်သာလန်လက်ရွေးစင်အသင်းမှာလည်းအားထားရတဲ့ကစားမလေးတစ်ယောက်ဖြစ်တယ်။သူ့ကို Borussia Dortmund ကတကယ်လို့များဆောင်းရာသီမှာ Jadon Sancho များထွက်ခွာသွားရင်သူ့နေရာမှာအစားထိုးဖို့ခေါ်ခြင်းနဲ့လက်ရှိမှာတော့ Sancho ဟာ2023ဒီစာချုပ်ရှိတယ်။ဒါပေမဲ့သူ့အနေနဲ့22နှစ်အရွယ်ရှိတဲ့ Sancho ထွက်ခဲ့ရင်တော့မာလန်ကိုခေါ်ဖို့ကြိုးပမ်းနေတဲ့မာလန်ကလက်ရှိမှာဒီနေ့ရာသီ PSV အတွက်ပွဲပေါင်း19ပွဲမှာ12
2သွင်းထားပြီးတော့တကယ့်ကိုခြေစွမ်းပြနေတဲ့ကစားသမားလေးလည်းဖြစ်ပါတယ်တခါအာဆနယ်အသင်းရဲ့တိုက်စစ်မှုဖီယာအမရိအဘာမီယန်ကတော့ဂါဘွန်အသင်းနဲ့ကစားခဲ့တဲ့နိုင်ငံတကာ international ပွဲမှာလေးစိတ်မှာဖြစ်ပွားခဲ့တဲ့ဖြစ်ရက်ဂါဘွန်အသင်းကနိုင်ငံတကာပွဲသွားခံတဲ့အခါမှာဂမ်ဘီယာလေးစိတ်ကသူတို့မှာဝင်ခွင့်မရဘဲနဲ့ကိုဗစ်ကိစ္စနဲ့ test ပိုင်းနဲ့ပြတ်သက်ပြီး delay ဖြစ်တဲ့အပေါ်အာဖရိကန်ဘောလုံးဖွဲ့ချုပ်ဟာနောက်ပြန်သွားနေဆိုပြီးသူက comment တစ်ခုလုပ်ခဲ့တယ် social media လဲမှာတင်ခဲ့တဲ့အခါမှာအာဖရိကဘောလုံးဖွဲ့ချုပ် CAF ကအဘာမီယန်ကို$1000ဒဏ်ငွေရိုက်ခဲ့တာပါတခါအာဆနယ်အသင်းဟာဘိုင်မြူနစ်အသင်းတို့ဥရောပထိပ်တန်းကလပ်တွေစိတ်ဝင်စားနေတဲ့ဘိုင်ယန်လီဗာပူးစင်အသင်းရဲ့တောင်မန်ကစားမလီယွန်ဘေးလီကိုလိုချင်တယ်လို့ဆိုပါတယ်ဂျမေကာတောင်မန်ကစားမဟာဘိုင်ယန်အသင်းကခေါ်ဖို့စောင့်ကြည့်ခြင်းခံရသူဖြစ်သလိုပြီးခဲ့တဲ့ရာသီတုန်းကလည်းမန်ချက်စတာယူနိုက်တက်ဘရီရှာဒေါ့မန်တို့ကလည်းစောင့်ကြည့်ခြင်းခံရသူပါ22နှစ်အရွယ်ရှိတဲ့ဂျမေကာကစားမကိုအာဆနယ်အသင်းရဲ့ကင်းထောက်တွေကသူ့ရဲ့ခြေသွမ်းကိုစောင့်ကြည့်နေသလိုဘိုင်ယန်လီဗာပူးစင်ရဲ့ပွဲတွေကိုနောက်ပိုင်းကြည့်ရှုထားပြီးနောက်သူ့ကိုခေါ်ယူဖို့ကြိုးပမ်းနေလို့ဖော်ပြထားပါတယ်ဒေးလီမေးရဲ့အဆိုအရအာဆနယ်ဘက်ကသူ့ရဲ့ခြေစွမ်းသူ့ရဲ့ကစားပုံနဲ့အာဆနယ်ရဲ့အသင်းမှာအံဝင်နိုင်မဲ့အခြေအနေတွေကိုလေ့လာစောင့်ကြည့်နေပြီးတော့စောင်းရသည်မှာခေါ်ယူကြိုးပမ်းသွားပွဲရှိတယ်လို့ဖော်ပြထားတာပါတခါမန်ချက်စတာယူနိုက်တက်အသင်းကလည်းဖိအားတွေများနေတဲ့နီးပြဆိုရှာကိုဆက်ပြီးတော့သူ့ဘက်မှာဆက်ရှိပေးအောင်မယ်လို့ဆိုလိုက်ပါတယ်ဒီနေ့ရာသီတွင်းမှာဆိုးဝါးတဲ့ပတ်တန်းတွေရရှိနေလို့တည်ငြိမ်တဲ့ခြေစွမ်းမပြသနိုင်ပေမဲ့ဆိုရှာရဲ့အသင်းကို United ဘက်ကထောက်ခံနေတဲ့ဆိုရှာကိုလည်းဆက်ပြီးတော့နီးပြဖြစ်ဆက်ထားအောင်မယ်လို့ဆိုတာပါမိုရီစီယိုပိုချက်တီနိုဟာသူ့ရဲ့နီးပြယာတူးကိုချင်းချောက်နိုင်သူဖြစ်တယ်လို့သတင်းတွေထွက်နေပေမဲ့ယာတီကုန်တီ United ဘက်ကဆိုရှာကိုခန့်အပ်ဖို့ထောက်ခံပေးထားတယ်လို့သတင်းတွေမှာဖော်ပြထားတာပါဒါကို Guardian ကဖော်ပြထားပြီးတော့ဆိုရှာကိုယ်တိုင်ကလည်း United ကသူ့ကိုဆက်ထားလိမ့်မယ်လို့ယုံကြည်နေကြောင်းလည်းဆိုခဲ့တာပါ United ရဲ့ဒီအတွင်းသတင်းတွေရ Manchester United မှာကွင်းလေကစားမဖို့ပါနဲ့ဒါဗစ်ဒဟေယာကိုစိတ်ပြက်လျက်ရှိနေကြတယ်။သူသဖြင့်ကစားမအချို့ကဆိုရှာရဲ့နီးဗျူဟာနီးစနစ်ပြောင်းလဲမှုတွေကိုဝေဖန်ထားသလိုအသင်းအနေနဲ့ဒင်းဟန်ဒါဆင်ကိုနေရာပေးဖို့အလိုရှိနေကြသလိုဖို့ပါကိုပါရောင်းချစေခြင်းနဲ့ဒဟေယာနေရာမှာတစ်ဖက်ကဟန်ဒါဆင်နဲ့အစားထိုးပြီးတော့အကလပ်အသင်းကိုအပြောင်းလဲတွေလုပ်တင်နေဆိုပြီးတော့တောင်းဆိုမှုတွေရှိတယ်လို့ Manchester United ရဲ့အတွင်းသတင်းတွေကသိရတာပါ။ဒါဗစ်ဒဟေယာရဲ့အရန်အဖြစ်ရှိနေတဲ့လူငယ်ကိုသမားဒင်းဟန်ဒါဆင်ကတော့သူ့အနေနဲ့ယူရိုပြိုင်ပွဲမှာပါဝင်ခွင့်ရဖို့ကလပ်အသင်းကနေထွက်ခွာပြီးအခမ်းအနားသွားကစားဖို့စီစဉ်နေတဲ့23နှစ်အရွယ်ရှိတဲ့အင်္ဂလန်ကိုသမားဟာ Sheffield United အသင်းမှာတုန်းကလက်စွမ်းပြခဲ့လို့အင်္ဂလန်လက်ရွေးစင်မှာ regular ပါဝင်ခွင့်ရခဲ့မယ်အခုနောက်ပိုင်းမှာသူ့အနေနဲ့ပုံမှန်ကစားခွင့်ရဖို့ခက်ခဲတဲ့အခါလက်ရွေးစင်အသင်းကိုပါထိခိုက်နိုင်တဲ့အတွက်နွေရာသီမှာထွက်ခွင့်မရပေမဲ့စောင်းရာသီမှာအခမ်းအနားသွားကစားဖို့ပြင်ဆင်လျက်ရှိတယ်လို့ဆိုတာပါ Juventus အနေနဲ့အခုလောလောဆယ်မှာဖို့ပါကိုရဖို့ဖော်လိုဒီဘာလာကို offer ပေးလိုက်ပါတယ် Manchester United ဘက်ကတန်း30 plus ဒီဘာလာလို့တောင်းဆိုထားတယ်ဒါပေမဲ့ Juventus ကငွေသားပေးဖို့ထက်ဖို့ပါကိုဒီဘာလာနဲ့တဲ့အလဲလေလုပ်ဖို့ကသာအလိုရှိတယ်လို့သတင်းတွေမှာဖော်ပြထားသလို Juventus ကနီးပြအန်ဒရီပီယာလိုကလည်းဖို့ပါကိုပြန်ခေါ်ဖို့စိတ်ဝင်စားတယ်လို့ဆိုတာပါ Jurgen Klopp က Academy ကစားမတွေအနေနဲ့သူတို့ရဲ့ကစားမဘဝတက်လန်တိုးတက်လာဖို့အတွက်စီကံတစ်ခုချထားတယ်အဲ့ဒါကဘာလဲဆိုတော့ Academy ကစားမတွေကို social media တွေကိုမသုံးဖို့အားလုံးကိုတိုက်တွန်းထားတယ်အဓိက social media platform တွေနဲ့သူတို့အနေနဲ့လမ်းမရောက်သွားနိုင်တဲ့အခြေအနေကလပ်အသင်းဘက်က social media ကြောင့်သူတို့ရဲ့ခြေစွမ်းတိုးတက်မှုတွေယုံနေသွားမှာကိုမလိုလားတဲ့အတွက်လူငယ်ကစားမတွေကို social media မသုံးဖို့ Klopp ကတိုက်တွန်းထားတာကိုလီဗာပူးဘက်ကထုတ်ပြန်ထားတာပါဒါကလီဗာပူးရဲ့အဓိကတောင်ပန်ကစားမဖြစ်တဲ့မိုဟာမက်ဆာလက်စ်ကတော့ဟိုတနေ့ကမီဂျီလန်နဲ့တကိုးစီတီကြတဲ့ပွဲမှာဒီကလပ်အသင်းရဲ့ချန်ပီယံလိသွင်းကိုအများဆုံးမှတ်တမ်းဝင်လာတယ်ဂန်ဝင်ကွင်းလေကစားမကြီးစတီဗင်ဂျာရက်တင်ထားတဲ့သွင်းကို22ကိုစံချိန်ကိုဆာလက်ကအဲ့ပွဲမှာချိုးခဲ့တာပါမိုဟာမက်ဆာလက်ကသူ့ရဲ့ချန်ပီယံလိပြိုင်ပွဲမှာ22ဂိုးမြောက်ဂိုးကိုပထမပိုင်း10မိနစ်မှာတင်သွင်းခဲ့တယ်ဒါပေမဲ့အဲ့ပွဲမှာတော့လီဗာပူးကတကိုးစီတေချသွားတယ်ဆိုတော့သူတို့ရဲ့အုပ်စုတွင်းပြိုင်ပွဲဖြစ်တဲ့အက်တလန်တာအသင်းကတော့အဝေးကွင်းမှာ IS ကိုနိုင်လို့အုပ်စုဒုတိယရတယ်အဲ့ပွဲမှာအက်တလန်တာဟာပြီးကန်ဒီမိနစ်85မိနစ်မှာမိုရီရဲ့ဂိုးနဲ့နိုင်ခဲ့တာပါဒါဟာအက်တလန်တာအတွက်ဒီနေ့ရာသီချန်ပီယံလိအဝေးကွင်း3ပွဲစလုံးနိုင်ထားတယ်အက်တလန်တာဟာ IS ကို2ဂိုးကိုမရှိလီဗာပူးကို2ဂိုးကိုမရှိမီဂျီလန်ကို4ဂိုးပြတ်နဲ့နိုင်ပြီးတော့အုပ်စုဒုတိယနဲ့တက်ခဲ့တယ်အက်တလန်တာအသင်းအတွက်လည်းချန်ပီယံလိသမိုင်းမှာသူတို့အနေနဲ့နောက်ဆုံးအဝေးကွင်း9ပွဲဆက်နိုင်ထားတာပါပြီးခဲ့တဲ့ရာသီကရှက်တာကို 3-0 ပြီးတော့မှဗလန်စီယာကိုနိုင်ထားလို့ဒီနေ့ရာသီ3ပွဲအပါဝင်စုစုပေါင်း9ပွဲနိုင်ပြီးလုံးဝကိုခြေစွမ်းအကောင်းဆုံးအသင်းကိုပိုင်ဆိုင်ထားတာလည်းဖြစ်ပါတယ်ထော်တနမ်ဟော့စပါရဲ့နီးပြဂျိုဆေမော်ညိုကသူ့ရဲ့ကလပ်ဟောင်းမန်ချက်စတာယူနိုက်တက်ဟာ
ချန်ပီယံလိကထွက်လာခဲ့ပြီးတဲ့အချိန်ယူရိုပါလိမှာပိုးဆွဲဖို့ရေပန်းစားဆုံးအသင်းလို့ဆိုလိုက်ပါတယ်မော်ရီညိုဟာမန်ချက်စတာယူနိုက်တက်နဲ့အတူ2016ခုနှစ်တုန်းကယူရိုပါလိဖလားကိုရယူပေးထားသူပါဒါပေမဲ့ချန်ပီယံလိကထွက်လာသလိုယူနိုက်တက်ရဲ့ခြေစွမ်းကလည်းကောင်းမွန်တဲ့အသင်းဖြစ်သလိုတကယ်ကိုခက်ခဲတဲ့အုပ်စုတွေကထွက်လာတဲ့သူတို့အသင်းဟာယူရိုပါလိမှာပိုးဆွဲနိုင်ခြင်းရှိပြီးတော့လက်ရှိမှာရေပန်းစားဆုံးသင့်ဖြစ်နေတယ်ဆိုပြီးတော့မော်ရီညိုကဆိုခဲ့တာပါတခါထော်တနမ်ဟော့စပါဟာ FA ကပ်မှာပျော်တန်းကလပ်သတင်းဖြစ်တဲ့ Marine နဲ့သူတို့က FA ကပ်မှာတွေ့ရမယ်ဆိုတော့တတိယဆက်မှာတွေ့မယ်အဲ့ဒီ Club Marine အသင်းကတော့ Tottenham Hotspur ကိုသူတို့ရဲ့လာမယ့်ရာသီပွဲစဉ်တွေမှာ Tottenham Hotspur ရဲ့တရားသီလုံးစာကင်ထားတဲ့ပေးသက်တွေကိုလာမယ့်ရာသီရဲ့လိပွဲစဉ်တွေကိုအခမဲ့ကြည့်ရှုဖို့သူတို့ဘက်က offer ပေးထားတာပါလက်ရှိနေထားရတခါ Chelsea အသင်းကလည်းတောင်မကစားမ Callum Hudson-Odoi ကိုအငှားချဖို့လုပ်နေစေဆိုတဲ့သတင်းတွေကိုပယ်ချလိုက်ပါတယ် Chelsea အနေနဲ့ Hudson-Odoi ကိုအသင်းမှာဆက်ထားဖို့လိုသလိုလက်တော်ရဒဏ်ရာကြောင့်2ပတ်လောက်နားနေရတဲ့သူကိုလမ်ပတ်ကအငှားချသွားမှာမဟုတ်ဘူးလို့ထုတ်ပြန်ကြေညာခဲ့တာပါ Kai Havertz ကလည်းဒီနေ့ရာသီ Chelsea အသင်းဟာချန်ပီယံလိမှာအသင်းတိုင်းကိုချိန်ချောက်နိုင်တဲ့သူတို့အနေနဲ့ဘူဆွဲနိုင်စေရှိတယ်လို့ဆိုလိုက်ပါတယ် Chelsea ကရှုံးထွက်အဆင့်ကိုအုပ်စုပထမနဲ့တက်သွားပြီးတဲ့အချိန်ဘယ်အသင်းကိုမှကြောက်နေစရာမရှိဘူးသူတို့ရဲ့အသင်းကအကောင်းဆုံးလူချင်းကိုပိုင်ဆိုင်ထားတဲ့အသင်းဖြစ်တဲ့ကြောင့်သူတို့အနေနဲ့ချန်ပီယံဘိုးဆွဲနိုင်တဲ့အခွင့်အရေးရှိတယ်လို့ဆိုပါတယ်။ Chelsea ဟာစောင်းရသည့်ဈေးကွက်မှာတော့ကစားမအချို့ကိုရောင်းထုတ်ဖို့ရှိတယ်။သူတို့ရောင်းထုတ်တဲ့ကစားသမားတွေထဲမှာ Declan Rice ကိုရရှိဖို့အတွက်နောက်ခံလူ Rudiger နဲ့ဂိုးသမား Kepa Arrizabalaga တို့ကိုရောင်းထုတ်ဖို့ပြင်ဆင်နေတာပါ။ပေါင်တန်း50-60လောက်ရရှိလို့ရှိရင် Declan Rice ကိုစောင်းရသည့်ဈေးကွက်မှာအရခေါ်ယူဖို့ကြိုးပမ်းသွားပွဲရှိတယ်လို့ဆိုပါတယ်။တခါ Juventus အသင်းကလည်း Barcelona အသင်းရဲ့နောက်ခံလူ Samuel Umtiti ကိုခေါ်ခြင်းနဲ့ဘာဆိုနာနောက်ခံလူ Samuel Umtiti ဟာအသင်းကထွက်ခွာဖို့ပြင်ဆင်နေသလိုသူ့အနေနဲ့အသင်းမှာပုံမှန်ကစားခွင့်ရဖို့အတွက်နေရာမရှိလို့ရှိရင်ထွက်သွားဖို့ရှိနေတဲ့အချိန် Juventus ကသူ့ကိုခေါ်ခြင်းတယ်လို့ report တွေမှာဖော်ပြထားတယ်ဒီအတွက်ကြောင့်ဘာဆိုနာအသင်းရှိကနေ Juventus ကခေါ်ဖို့လုပ်နေတာပါ Manchester City အသင်းကလည်းဒါဘီပြိုင်ပွဲမှာ Manchester United ကိုနိုင်ပြီးတော့သူတို့ရှုံးပွဲခြေဆက်မယ်လို့ဆိုလိုက်တယ် Guardiola ကပြီးခဲ့တဲ့ရာသီတုန်းကနှစ်ကြော့လုံးရှုံးခဲ့တဲ့သူ့အသင်းအနေနဲ့ Manchester Derby မှာနိုင်ယူပြီးတော့သူတို့အနေနဲ့ရှုံးပွဲဆက်မှုကိုအဆုံးသတ်မယ်လို့ဖတ် Guardiola ကဆိုခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်နေတဲ့ကြည့်ရှုတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်နေနော်